ခင်ကိုပြင်းမသွားအောင်ရှိုးမသွားအောင်ကိုချစ်တယ် ਨੇ အစွမ်းကိုဆွဲဆောင်ထားတာလေတို့ကြောင့်ကိုရိုးပြီးတော့ပြတ်သွားမှာဆိုလို့ကိုလင်းမျိုးလို့ character မျိုးကိုခက်ဆင်ဆင်နေတော့ကြုံမှုလာပေါ့နော်အဲ့လောက်ချိုအဲ့လောက်ချစ်တာတော့ခံပြီးဖောက်ပြန်ခဲ့ရတော့မရှိဟို40စုံတွဲလောက်ရမယ်ဆိုပေမဲ့ကိုရီးယား40လေးပါပေါ့သူကဒီမရေကြီးကိုနောက်လူတွေ့လို့သူကဒီလူပုံမှာအချစ်ရော်သွားတဲ့သူမျိုးမဟုတ်ဘူးအကုန်လုံးကိုချစ်နိုင်ကျင်းနဲ့ချစ်သူတွေစားဖြစ်တဲ့အချိန်ကလေးကဒီလိုပဲအသေးစိတ်ကြီးဆိုင်လာနော်ဒါမျိုးလေးအသေးစိတ်ကြီးမဆိုင်ပြရင်တော့မှစိတ်ထဲမှာဟာတက်တာနော်လင်မယားလင်မယားတွေပေါ့ရန်ဟိုသိချစ်ကြတဲ့လင်မယားတွေပေါ့နော်ဘာမှလိုလေသေးမရှိပြီးပြည့်စုံတဲ့လင်မယားတည့်ချစ်တဲ့အချစ်တွေနဲ့ယူပဲတိဆောက်ထားတဲ့အိမ်တော်ကြီးပေါ့နေ့စဉ်နဲ့အများရိုးပြီးတော့မှရိုးမသွားမဲ့ဤမသွားမဲ့အမြဲလက်ဆက်နေတဲ့အချစ်တွေနဲ့လင်မယားပေါ့နော်အဲ့ဆောက်ပြနောက်ပြလာအောင်လို့အဲ့လိုမျိုးကအနောက်လေးရှိတာဆိုတော့ဘယ်လိုလေးနှောက်မလဲဒါကတော့လေဟိုအဲ့လိုရူပြနေတာကပိုကြောက်စရာကောင်းနေဆိုတာမျိုးတော့လည်းမဟုတ်ပါဘူးเนาะအဲဘာမှလည်းဟိုမရူပြပဲနဲ့ကြောက်စရာကောင်းတာတွေလည်းရှိပါတယ်ဒါကတော့ဒီဇက်ကားရဲ့အနေအထားရတော့အဲတစ်ဖက်မှာတော့ရူပြတယ်နောက်တစ်ဖက်မှာတော့ဖောက်ပြန်တယ်ဆိုတဲ့ဟာမျိုးဇက်အရာတော့ဖြစ်တာပေါ့အဲကာရက်တာအရာတော့သူကလင်းညိုးကသူကဟိုဖောက်ပြန်ခြင်းလို့ရူပြတာမျိုးမဟုတ်ဘူးသူ့ရဲ့စိတ်ကဘယင်လိုစိတ်မျိုးသူကမိဖုရားတွေအများကြီးမိဖုရားတွေအများကြီးထားတတ်တဲ့သူမျိုးသူကချစ်တတ်တယ်မိမကိုလည်းချစ်တယ်ဒီမိဖုရားကိုလည်းချစ်တယ်ဟမ်မဆောင်ဟမ်မဆာဘာဒီမိဖုရားလည်းချစ်တယ်နောက်ထပ်မိဖုရားတွေကိုလည်းသူကချစ်တယ်ပေါ့နော်အဲ့လိုကာရက်တာမျိုးပါဘယင်ဟောမဝင်ပါဘူးအဲ့လိုတော့မဝင်ပါဘူးတော်တော်ဘယင်စိတ်ဖြစ်အောင်တော်တော်ကိုစူးစမ်းထားဒီနာမိဖုရားရဲ့ပို့啊အဲပတ်သူတို့ရဲ့ပံ့ပိုးမှုတွေနဲ့ပေါ့ပြောမှာပြောပါမလားလို့ဒီနာပြောပြပါဘူး character နဲ့ပတ်သက်ပြီးသူတို့ကြိုးစားခဲ့ရတယ်ပေါ့ဟုတ် character မတူတော့ဘူးပေါ့နော်တပည့်ဆုံးမှာတော့ကြာတော့ဒါမာတယ်ရိုင်းတယ်အဲယူယူမှုပေါ့နော်အချစ်ကိုအရင်ချစ်တယ်အခုအချစ်မျိုးမှာကြာတော့တီတီငိငိနဲ့အရာလုံးပြည့်စုံတဲ့တာယာတဲ့နှွေးထွေးတဲ့မိသားစုပိုင်ဆိုင်ထားတဲ့အချက်မျိုးပေါ့နော်အဲ့ဆို character လုံးကကွဲသွားတယ်ကွဲသွားတဲ့အတွက်လည်းတက်ဒီ character ကို challenge လေးအနေနဲ့ထပ်လက်ခံတယ်ပေါ့နော်လက်ခံတယ်ပြီးတော့တက်ရဲ့ပိုင်ချာရတယ်အမှန်ဆိုတဲ့30အနေ40လောက်ထိတက်သွားရတဲ့ပေါ့နော်အဲ့လို character တစ်ခုယူရဆိုတော်တော်လည်းတာဝန်ကြီးရဲ့အဲ့အရာလေးတစ်ခုနဲ့ challenge ဖြစ်တယ်ဖြစ်ပါမလားပြည့်တဲ့အမြင်မှာဖြစ်ပါမလားဒါပေမဲ့ကိုနဲ့တွဲရမယ်ဟိုကြည့်လိုက်တော့ကိုလင်းညိုကကိုနဲ့လည်းအသက်မကွာနေဘူးပေါ့နော်မကွာနေဘူးဆိုတော့လည်းအဆင်ပြေပါတယ်ဒီစုံတွဲလေးကဟို40စုံတွဲလောက်ရမယ်ဆိုပေမဲ့ကိုရီးယား40လေးပါပေါ့ဆိုပြီးအဲ့လိုလေးတွေ့လိုက်တယ်ပေါ့နော်အဲ့ဆိုတော့လည်းအကောင်းဆုံးတော့ကြိုးစားထားပါတယ်ဟိုမတူအောင်လည်းကြိုးစားထားပါတယ်ဟိုရှင်ပုံအေးရာ character နဲ့ပဲမြင်ပြီးအပြင်မှာတွေ့ရတဲ့ကြောက်တယ်အပြင်မှာတော့လိမ်မာတော့တွေ့ရင်လေအပြင်မှာတော့မစိုးဘူးတော့တခြားစီပဲတော့လို့ပြောတဲ့သူရဲ့အများကြီးကြုံရတယ်ပေါ့နော်အဲ့ဒီ character လေးမြင်ပြီးွားရင်တော့ဟိုအစိုးကြီးပဲတည်တယ်မြင်တော့မှာမဟုတ်ဘူးပေါ့နော်အဲ့ဟာဟိုမှတ်စင်းလေးလည်းတွေ့ရတယ်ပေါ့နော်။မတရားလေးဘာရှိလဲ။ဘယ်စင်းလို့ပြောရမလဲမသိတော့ဘူး။ခက်ခဲရတော့လေ။အဲ့ဒီဟာရိုက်တာတော့တော်တော်ခက်ခဲပါတယ်။ဘာဖြစ်လို့လဲဆိုတော့ဒီဇလန်းတွေကိုဆရိုက်တာနဲ့ကျွန်တော်တို့နှစ်ယောက်ကအရင်ဆရိုက်ရပါတယ်။ဆရိုက်ရတော့လေအဲ့ဒီဟာကိုရိုက်ရပါတယ်။အဲ့ romance scene ကိုဆရိုက်ရပါတယ်။အဲ့တော့ကျွန်တော်တို့နှစ်ယောက်ကအရင်တော့လည်းတွဲဖက်ပြီးတော့တိုးဆောင်ပူလာလည်းမရှိဘူးပေါ့နော်။ဒီလောက်ရင်းနေနေလည်းမရှိတဲ့ခါကျတော့အဲ့ဆရိုက်တဲ့နေ့မှာတော်တော်ကိုအချိန်ကြီးအများကြီးပေးရပါတယ်။အဲ့ဒီဆင်းရိုက်တာတွေခင်ကိုပြင်းမသွားအောင်ရှိုးမသွားအောင်ကိုချစ်တယ် ਨੇ အစွမ်းကိုဆွဲဆောင်ထားတာလေတို့ကြာကိုရိုးပြီးတော့ပြတ်သွားနောက်တစ်ခါနော်ကွဲတဲ့ဆင်းကိုလည်းဒုတိယနေ့မှာရိုက်တာဆိုတော့အများကြီးတွေကြောပြီးချစ်ခိုင်းတယ်ချစ်ပြီးတော့စူးစမ်းပြီးချစ်ရတယ်ပထမရက်အရင်ချစ်သွားအောင်ဟုတ်ကြတော့ကွဲပြီးရက်ကွဲပြီးရင်မချစ်နဲ့ဟုတ်မကွဲတော့မချစ်တော့ဆိုတဲ့အခါကျတော့အဲ့လိုပါနော်အစင်းလိုက်ရိုက်တာမဟုတ်တော့လေကြိုနောက်နေ့ကျမချစ်ရတော့ပြန်နောက်နေ့ချစ်ရပြန်ပြီအဲ့ဒီဟာဒီပုံမှာတော့ကျွန်တော်နှစ်ယောက်အပြင်မှာတော်တော်လေးရင်းနှီးမှုရှိပြီးတော့မှစူးစမ်းထားကြတာပါအဓိကတော့သူ့ပေါ့ဟုတ်စကန်တော့စအဖတ်တိုက်တယ်ဒီလိုကြိုက်သွားကြရတာအတွက်ကြောက်တော့ကြောက်တော့ကိုကညူလူဟာရဲ့ဒါတိုင်းလော့လည်းအရန်ပေါ့နေတယ်နော်ပြောပြီးပါအောင်ဟောအဲ့ dialogue ကညာရင်ရှိတဲ့ယောက်ျားတွေဟာဘယ်တော့ဟောချင်းညာရင်မြင့်မားတဲ့ယောက်ျားတွေကဘယ်တော့မှကိုယ့်ရဲ့မရေကြီးကိုမကွာရှင်းဘူးလေအဲတော့ဟုတ်တယ်ဟုတ်တယ်ဘယ်ညာကဘလို့လဲဘလို့လဲသူကညာရင်မြင့်မားမှမကွဲတာတော့လည်းမဟုတ်ပါဘူးနော်မမြင့်မားရင်လည်းမကွဲကြပါဘူးဒါကြောင့်လည်းမရေကြီးအားရ
သူကအားသာချက်အားနည်းချက်ရှိလို့မဟုတ်သူရဲ့ငကိုရဲ့ပင်ကိုစိတ်ကိုကသူကဒီမရေကြီးပုံမှာထားတဲ့စိတ်ကိုကသူကမြင့်မားနေတာအဲသူရဲ့ဉာဏ်ရည်ကမြင့်မားနေသူကဒီမရေကြီးကိုနောက်လူတွေ့လို့သူကဒီလူပုံမှာအချစ်ရော့သွားတဲ့သူမျိုးမဟုတ်ဘူးအကုန်လုံးကိုချစ်နိုင်လိုက်ခါတော့ဆဲခါတော့ပဲတယောက်ကိုတဘောကြတယ်တယောက်ကိုညက်နိုးတယ်တယောက်ကိုအားကိုးတယ်အဲတောက်ဘူးလားအဲ့လိုတွေ့ရတယ်အဲ့လိုညံကြမ်းမျိုးတွေ့ယောက်ျားတကယ်အပြင်လောကမှာတော်တော်ကြောက်ရက်ကောင်းတဲ့ယောက်ျားမျိုးစုံတွေ့ပြီးရပြီလေအမှန်တော့ကိုလင်းမျိုးလို character မျိုးဟိုခက်ဆင်ဆင်နေတော့ကြုံမှုလာပေါ့နော်အဲ့အလောက်ချိုအလောက်ချစ်တာတော့ခံပြီးဖောက်ပြန်ခဲ့ရတော့မရှိဘူးဖောက်ပြန်ခဲ့ရတော့မကြုံမှုသေးဘူးပေါ့အဲ့တော့ဒေါက်တာခင်တီရာအနေနဲ့ကတော့အရန်ဟို overdin တဆုံးအချို့အဆုံးဆုံးဆိုရဲဟိုအချို့များဆုံးဆိုရဲဘဝကိုပိုင်ဆိုင်ထားတယ်အပြည့်ဆုံးဆုံးဆိုရဲဘဝကိုပိုင်ဆိုင်ထားတယ်မိမတယောက်အရန်ကြီးလွန်သေးတာအယုံအရန်ယုံထားတယ်အဲ့လိုအဆုံးဆုံးကိုရထားတယ်မိမတယောက်အနေနဲ့ဖောက်ပြန်ခံရတော့သူကတော့ပိုဆိုးတာပေါ့အဲ့တော့အပြင်မှာဖောက်ပြန်ခံရတဲ့အချိန်ဒီမှာအလောက်ကြီးကိုပေါ့တဆုံးကောင်းထားတာမျိုးတွေရှိတာမျိုးမဟုတ်တော့လေပြီးတော့ကိုကိုကိုသူ့ရဲ့မန်လေးတကူကလည်းရှိတယ်ငါဒီဆရာဝန်မှာငါဒီအရာတော့ပြည့်စုံတယ်ငါမှဘာအားနည်းချက်များရှိနေလို့လဲတော့ကိုကနဲ့ကိုရက်တည်နိုင်တယ်ပစံလည်းချမ်းသာတယ်မီယိုအမျိုးရိုးလည်းကောင်းတယ်ချမ်းသာပြည့်အဲ့အိမ်တော်မှုပါနိုင်နေတယ်ဟိုအိမ်တော်ရေးဆိုင်နှစ်ဆိုင်ဆိုခွဲပြတာကွာကိုကျော်ထောင်အောင်နဲ့မချောတို့ဘာမှဆိုလို့ရှိရင်ကိုကျော်ထောင်အောင်ကမိမကိုအကုန်လုံးအစားအိမ်အလုပ်ပေးရတယ်မချောဘာမှလုပ်စရာမလိုဒီဘက်ကခင်တီကအရာအလုံးပြည့်စုံတဲ့ပြည့်ယောက်ျားဟုတ်ပါအဲ့လိုအိမ်အဝတ်စားအစားစားဖို့တောက်ဖို့ကအစားဘာမှလိုရသေးမရှိပြည့်စုံတဲ့မိမအဲ့လိုမိမမျိုးမှဖောက်ပြန်တယ်ဆိုပြီးတော့ပိုရဲ့သူ့ရဲ့နာကျင်မှုကအရင်ပြင်းထန်သွားအပီးကျင်တဲ့သင်္ကန်းစားတွေကတော့အလိုပေါ့ခုနလိုမျိုးအိမ်တော်အိမ်တော်တွေဟိုမိသားစုပြည်စုံတဲ့သားသမီးရှိတဲ့အိမ်တော်မှာလည်းအသက်ရွယ်ကွာဟာချင်းကလည်းဖောက်ပြန်မှုဆိုတဲ့ဟာမျိုးပေါ့နော်ဒီဘက်မှာကျတော့လည်းအကြောင်းပြချက်ပေါ့ဒီဘက်မှာကျတော့လည်းသားသမီးမရနိုင်တာကအကြောင်းပြချက်လို့မျိုးဖြစ်သွားတာပေါ့နော်အဲဘယ်လိုပြောမလဲဖောက်ပြန်ခြင်းလို့ပြတဲ့အကြောင်းပြချက်တွေပေါ့ဟုတ်ပါအဲ့လိုပါလိုပဲဖြစ်နေပါစေပေါ့ဟိုဘယ်တော့မှပြည့်စုံသွားတယ်ဆိုတာမရှိဘူးလေလူတွေဘဝတွေအိမ်တော်ရေးတွေမိသားစုတွေဆိုတာဘယ်တော့မှပြည့်စုံနေတယ်ဆိုတာမရှိဘူးဖောက်ပြန်ခြင်းတဲ့သူတွေကတော့အဲ့ဒီမရှိရှိတဲ့ကြားတွေကအရာကိုဆွဲထုတ်ပြီးတော့ဒါကြောင့်ဆိုပြီးအကြောင်းပြတတ်ကြတာပဲပေါ့နော်အဲ့ဒါလေးတွေမတူညီတဲ့ concept တွေခွဲပြီးပြထားပေါ့အစိုက်လေးကိုတယောက်ကတော့အေးရမ်းမှုနေတယ်ဖုန်းနဲ့မကန်နေတော့ဘူးလားသိခင်ကြိုက်တဲ့ cheese cake လေးဝယ်လာတယ်ကိုဟာလေအဲ့တော့သဘာဝရရင်ဒါပထမဆုံးတွေ့ရင်သဘာဝရရင်ရင်းနှီးသွားကြမှာပဲเนาะဒါထက်ဆိုရင်ဒါအရှိကမှဆိုရင်ဖေဖေလို့ခေါ်နေဒီမှာဆိုရင်ကဒါတော်တော်ရင်းနှီးပြီးတော့အဲ့လိုဆုပ်ကျိုးနေရလေးရှိလားကျိုးနေတာလေအခုတိကျိုးနေတာပြောရမယ်ဆိုအခုဒါ DC ဒါထက်ဒုတိယမြောက် series မှာပေါ့နော်ကိုညီနဲ့စဆုံနေကိုပေါ့ကိုရဲ့ယောက်ျားပေါ့မနေချစ်ရတယ်အတင်းချစ်ချစ်ချစ်ပြီးတော့ကိုရဲ့ချစ်သွားပြီးတော့ကိုရဲ့ခင်ခင်ခင်ရဲ့နှုတ်ကြိုးတာဘယ်လောက်ဆိုလဲဆိုတတိယ series မှာကတဲ့လူနှစ်ယောက်ကသားဖအဲ့ဒါရှိသေးတယ်အဲ့ဒါနောက်လာမယ့် series ပေါ့နော်အများကြီးတော့မပြောတော့ဘူးအဲ့သားဖပြန်လုပ်ဖို့အရန်ခတ်တာတော်တော်ခတ်တာ character ကိုတော်တော်ချိုးတာချိုးတာပေါ့နော်နေလုပ်ရအောင်လုပ်ဆိုတဲ့သဘောပဲကြည့်ရဲ့အကြည့်တွေကဖေဖေခေါ်ရဲ့တော့အချစ်တွေပါနေတာအဲ့ဒီကိုကြည့်ရဲ့ကြည့်ရဲ့ပြင်းနေလို့အရန်အဲ့လောက်တိဖြစ်နေနှုတ်ကလည်းချိုးပေါ့နော်စိတ်ကလည်းအဲ့နောက်ဒါနဲ့နောက်ထပ်တစ်ခုနဲ့ရိုက်တာလဲတိတ်မကွာတဲ့ခါကျတော့စိတ်ကလည်းမပြောက်သေးဘူးဘလို့မှကိုตาဖာမူကမဝင်ဘူးပြင်းနေအဲ့တပြည့်ပြည့်နဲ့တော့ပြန်မဝင်နဲ့ရိုက်နေတဲ့အချိန်မှာတော့ตาဖာဖြစ်သွားတယ်ဖြစ်သွားတယ်မဲ့ပြီးသွားတဲ့အချိန်မှာตาဖာဆွဲချက်မသွားဘူးကိုပြန်ဖြစ်သွားတယ်ဖြစ်သွားအဲ့ဒါကျောင်းတရားအမြင်လေးလည်းပြောကြပါဦးကျောင်းဆောင်အမြင်နဲ့ပေါ့နော်ဒါကိုယ့်ရည်ကြည့်တွေ့ခြင်းမြင်ရတော့ကိုယ်အကွာတော့တောင်းကြပြီခက်ခါမှန်တိုင်းပြောကျောင်းဆောင်ကျောင်းဆောင်အနေနဲ့တော့အမီးဆိုးဆိုးတော်တော်လေးပေါက်တာပေါ့ဒါလည်းတော့အမြင်လေးပေါ့အရန်တော်ပါလေအရန်တော်ပါလေအရန်တော်ပါလေကိုပြောသလိုပေါ့ဒီကားမှာဒီကိုရိုနီယာဒီရိုးရတဲ့ခန်းလေးဆိုလို့ရိုက်ဖို့အတွက်အားလုံးအဆင်ပြေအောင်သူကောင်းတာတွေအများကြီးပါတယ်သူဥဆောင်တာတွေအများကြီးပါတယ်သူဥဆောင်ပြီးတော့သူလှုပ်သွားလို့ဒါလည်းအကောင်းဆုံးဖြစ်သွားတယ်တကယ်လည်းချီးကျူးပါတယ်အဲပထမတော့သူဘာကြောင့်အဲ့လိုရင်းနှီးမှုယူမှန်ကိုနားမလဲပထမမသိကိုကရှက်နေတာကိုရှက်လောက်အောင်သူလှုပ်တယ်သိလားကိုရှက်လောက်အောင်ခုပြပါလားအာရှူတင်ရောက်တာနဲ့အမော်နီစနုဆရာနဲ့ကိုဆိုဖက်ထားလိုက်တယ်နော်
တဲ့လို့ဆိုတော့လေအခုပထမနားမလဲအခုတော့ကိုတော်တော်အသားကျပါပြီဒါလည်းဆိုတော့အဲ့ဒီဟာလေးတွေကကိုတို့တကယ်ကားရတဲ့အခါမှာအဲတော်တော်လေးကိုအများကြီးကောင်းဖို့ plus ဖြစ်သွားတာပေါ့နော်အဲရင်းနှီးမှုရသွားတာပေါ့ပထမတော့စုံလဲအဲဒီလိုကားရနေနဲ့မစုံဘူးဆိုတဲ့အခါကျတော့ရင်းနှီးမှုမရှိတော့ကျွန်တော်တို့လှုပ်လှုပ်ရနေတယ်လေအဲ chemistry မမိဘူးပေါ့ဗျာအဲ့နောက်ပိုင်းမှာတော့တော်တော်လေးမိသွားပြီးတော့အမိလွန်သွားအမိလွန်သွားပြီးတော့ကြည့်ရတာတယ်เนาะပြီးရအဲ့ဘယ်မှာပဲတွေ့တွေ့အဲ့ကားရပြီးတဲ့နေ့မှာပြောတာနောက်ဘယ်မှာပဲတွေ့တွေ့နေတော့ပထမဆုံးတွေ့ရတယ်အရင်ဆုံးဒီတည်းကနှုတ်ဆက်တယ်ဆက်ပြီးနှုတ်ဆက်ရမယ်ဆိုပြီးတော့ပြောနှုတ်ဆက်ပဲကလေးပေးတာရယ်နောက်ကမလေးရလာလို့ရှင်လေကြိုးပြောတာနော်ကြိုးပြောထားအခုတွေ့ရတယ်လို့ဆက်တယ်တွေ့ရနေဆက်တယ်တကယ်နော်မနီတွေ့ပြီးပါညာလို့ဆက်ကကြပေါ့ပေါ့ပါပါအစားတွေအနေတက်တဲ့သူမျိုးတွေပါတယ်အမ်ပြီးတော့ဘယ်လိုပြောမလဲတိတ်ပြီးတော့အစားတွေကယောက်ျားမိန်းမတိတ်ခွဲချတဲ့ထင်မှာမရှိဟိုပြောရမယ်ဆိုတရားသဘောတရားပါနော်အသားပဲလေဒီအသားနဲ့ဒီအသားနဲ့ဒီအသားနဲ့ဒီဘာဖြစ်လဲဘာဖြစ်နေကြအဲဟိုအသားနဲ့ဟိုအသားနဲ့ကြာဘာဖြစ်တာလဲဟိုဒီသားဒီသားရေဟိုဘက်အသားရေဟိုဘက်အသားရေမေးပါအေးဘာဖြစ်ကြလဲပေါ့နော်ဒါအလုတ်ဒီဟောလိဝုဒ်ထိသွားမယ်မင်းသမီးဆိုတော့ဒါရှက်နေလို့မရဒါပဲအဲ့လို तू တခုခုပြောလိုက်ရင်တခုခုလုံးလဲဟာဟာနဲ့ဖြစ်သွားအဲ့လိုမင်းမိုးနေတော့လေမင်းဆိုမင်းလိုသေးတယ်လုံးလဲ तू အားပေးပါဒါအနုပညာအရှင်တယောက်ရဲ့ဟိုဘေးကပါရမီဖြည့်ဖက်ဆိုတာဒီလေဒါမျိုးကိုနားလည်ပေးနိုင်ရတယ်ပေါ့နော်ဒါတကယ်ပါရမီဖြည့်ဖက်ကောင်းအင်းအဲ့လိုချုပ်ချုပ်ထားကိုလူမိုးလဲပါတယ်နော်ဒီစီးရဲမှာအဲ surprise မပြောဘူးပြောမိပါ ਈ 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 ပြောမိတယ်ဒါမှမပြောပြလိုက်တာအဲ something ပါကိုလူမိုးပါတယ်ရှာကြည့်ရှာကြည့်ရမှာပါတယ်ပြောဆောင်တဲ့ကိုပွဲထုတ်တာလေသူ့ကိုအရန်ကြည့်လိုက်လို့တယ်ကျွန်တော်စိတ်ဆိုးသွားနောက်ဆုံးတစ်ချက်ကိုကိုကြီးကိုမျက်စောင်းထိုးပြန်ကြည့်ပါ I didn't လောက်တာသူကအဲ့လိုဟုတ်ပြောချစ်တဲ့ပရိသတ်တွေဒါလေးပေါ့နော်ဒါအပိကျောင်းကိုတည်တည်ပြောပြပါအောင်ရှင်ဟုတ်โอเคအဲ့တော့ဒီဇက်ကားလေးကကျွန်တော်မဟာကနေပြီးတော့မှအခုပြနေတာဆိုလို့ရှင်အပိုင်း၃တိကျောင်းနေပါပြီနောက်ထပ်အပိုင်းဒီမှာလည်းကျွန်တော်တို့ဒီထက်ပို့ပြီးတော့ရှုပ်ထွေးလာတဲ့အိမ်တော်ကြီးပဋိပက္ခတွေပေါ့နော်ဒါတွေကိုကျွန်တော်ဆက်ပြီးတော့စောင့်ကြည့်ပေးပါအောင်လို့မဟာနေလည်း HD နဲ့ပဲကြည့်ပေးပါလို့တိုက်ရိုက်ခံပါတယ်ခင်ဗျာဟုတ်ပါတယ်ဒီလိုမတူညီတဲ့ character တွေနဲ့လည်းအကောင်ဆုံးစူးစမ်းထားပါတယ်အနည်းပြရရှင်နေအများကြီးနဲ့စုပြီးတော့ပေါ့နော်အကောင်ဆုံးဖန်တီးထားတဲ့ရုပ်ရှင်ကာကောင်လေးကြည့်ရတာတံမဲ့ရုပ်ရှင်ကာကောင်လေးဖြစ်တဲ့အတွက်ကြောင့်မလို့တပိုင်းချင်းစီတပိုင်းချင်းစီတိုင်းအောင်လဲဟိုတံပိုလေးတွေနဲ့ပေါ့နော်ရင်ကုန်စီအစွဲခေါ်ပါမယ်ဇာတ်ကားလေးဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်အားလုံးပြီးမှစုကြည့်ရတယ်တမျိုးကောင်းသလိုတပိုင်းချင်းစီအတူတူလိုက်ပြီးတော့ရင်ကုန်ပြီးကြည့်ပေးကြပါလို့ပြီးတော့မဟာ apps ကနေကြည့်မယ်ဆိုလို့ရှင်တော့တကယ်ထက်တော့အလှပတွေကိုဒီတိမြင်ရကြည့်ထွက်နေမဲ့ quality လေးနဲ့ကြည့်ပေးအားပေးကြပါလို့ကျေးဇူးများကျေးဇူးတင်ပါတယ်ဟုတ်